အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ baseball channel ကိုကြိုဆိုလိုက်ပါတယ်ခင်ဗျာအားလုံးပဲဒီနေ့မှာလို့သမျှအားလုံးကြံစည်သမျှအားလုံးလို့ဆောင်သမျှအားလုံးအဆင်ပြေချောင်းဝေးကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နော်ဟုတ်ပြီကျွန်တော်တို့ဒီနေ့ video လေးရတော့ပါနော်ဇော်ပုံးဟင်းကအခုတလောမှာပါနော်တော်တော်လေးကိုပေါက်ကွဲပြီးမှာပါနော်လိုက်ပြီးတော့လူတကောင်လိုက်ဟောင်းနေတွေ့ရတယ်ပါနော်ဟိုနေ့ကလည်းဟိုဘုန်းကြီးနေမျိုးစင်ဘေးရောက်သွားပြီလေပေါ့နော်တည်သွားပြီလို့ပြောလို့ပြောပေါ့နော်နောက်ပြီးတော့ဒီဘုန်းကြီးနေမျိုးစင်နဲ့ပန်ဆယ်လောကဒလန်မာဆိုပြီးတော့တခါပြောပြန်ရောခုတစ်ခေါက်ကြတော့ဒီကိုဇွဲပေါ့နော် PDF Justice Soldier PDF ကကိုဇွဲကိုကိုဇွဲဘာမှလဲဆိုပြီးတော့တကုံလိုက်မှာမေးထားတဲ့ဟာရှိတယ်ပေါ့နော်ငါဇွဲလဲဆိုးသွားပြီလို့ကြားတယ်ငါဇွဲလဲမမြင်တော့ဘူးကျွန်တော်ကြားတာခြေတော့ပြတ်တယ်လို့ပဲကြားတာဒီကောင်တွေလိုက်တွေဘာမှအောင်တက်မလာတော့တာနော်တေးမှာတိုင်းပြီဖက်တယ်တိုင်းပြီပေါ်မှာတစ္ဆာဖောက်တဲ့ကောင်တွေတေးမှာကျွန်တော်တို့ကတိုင်းပြည်ကိုအေးချမ်းခြင်းနဲ့တတ်မလို့ချစ်တဲ့ကောင်တွေကမသေးဘူးအခုလိုမျိုးသူမေးပြီးသွားတဲ့အချိန်မှာပြောတော့တိတ်မကြဘူးနော်မနေ့ကမှဒီကိုဇွဲလိုက်လွင်ပြီးတော့ပြောလာတယ်ပေါ့နော်အဲ့တော့ကိုဇွဲလိုက်လွင်ပြီးပါတယ်ပြောထားလဲဆိုတော့တစ်ချက်တော့တောင်းထောက်ကြည့်လာနော်အဲပြီးခဲ့တဲ့ရက်မှာလဲကျွန်တော်ကိုလူတစ်ယောက်ကကျွန်တော်ကိုပြောဆိုတယ်ပေါ့ဗျာစူပူတယ်ပေါ့ဗျာအဲအဲ့ဒီဟာလေးနဲ့ပတ်သက်ပြီးလူတို့ကိုကျွန်တော်ရဲ့နိုင်ငံရေးအမြင်နဲ့ကျွန်တော်ရဲ့ကမ္ဘာနိုင်ငံရေးအမြင်လေးကိုကျွန်တော်နည်းနည်းလောက်တင်ပြချင်ပါတယ်ပေါ့နော်ကျွန်တော်ကဒီကမ္ဘာနိုင်ငံရေးကိုဘယ်လိုမြင်လဲဆိုလို့ရှိရင်ကျွန်တော်တို့ကမ္ဘာမှာနိုင်ငံကြီးနှစ်နိုင်ငံအခုချိန်မှာအပြိုင်နေတာအလုံးလဲအသိပဲဖြစ်ပါတယ်ပေါ့နော်ဒါတရုတ်နိုင်ငံနဲ့အမေရိကန်နိုင်ငံကကမ္ဘာမှာအင်အားကြီးစီးပွားရေးအင်အားကြီးလက်နက်အင်အားကြီးနှစ်နိုင်ငံဖြစ်တယ်ပေါ့နော်အဲ့တော့ဒီနှစ်နိုင်ငံရဲ့လွန်ဆွဲမှုတွေကဘာတွေဖြစ်လဲဆိုတဲ့စိုးကျိုးတွေကတော့ဒီအမေရိကန်နဲ့တရုတ်နဲ့နှစ်နိုင်ငံဟိုလွန်ဆွဲမှုတွေကဒီတရုတ်ရဲ့ border line မှာရှိတဲ့နိုင်ငံတွေအားလုံးကဟိုမတီမငြိမ်ဖြစ်ကြတယ်ပေါ့နော်တရုတ်နဲ့ပါတနာဖြစ်ရင်အမေရိကန်ကမတီမငြိမ်ဖြစ်အောင်လုပ်တဲ့ဟာတွေအများကြီးရှိတယ်အမေရိကန်နဲ့ပါတနာဖြစ်ရင်တရုတ်ကမတီမငြိမ်လုပ်ဖြစ်အောင်လုပ်တဲ့ဟာတွေအများကြီးရှိတယ်အဲ့ဒါတွေလည်းကျွန်တော်တို့မြင်လဲမြင်နေရတယ်တွေ့လဲတွေ့နေရတယ်ကြားလဲကြားနေရတယ်အဲ့လိုမျိုးတွေဖြစ်တာပေါ့နော်အခုတရုတ်ရဲ့ border line နိုင်ငံတွေဆိုရင်ကြည့်လိုက်အမေရိကန်နဲ့ဆက်ဆံရေးကောင်းရင်မတည်ငြိမ်ဘူးတရုတ်နဲ့ဆက်ဆံရေးအလွန်ကောင်းရင်လည်းမတည်ငြိမ်ပြန်ဘူးပေါ့နော်အဲ့တော့သူကကျွန်တော်ကိုလာပြောတယ်ဒီအမေရိကန်နဲ့တရုတ်နဲ့ဒီမိုကရေစီရှောက်နှမ်းတဲ့နေရာမှာပေါ့နော်အဲကျွန်တော်သာလူကြီးတယောက်ဖြစ်လာရင်တဲ့အဲဘယ်နိုင်ငံဘက်ကနေရက်တည်မလဲပေါ့နော်ကျွန်တော်လည်းဖူးဖူးလင်းလင်းပဲပြောမိတာပေါ့နော်ကိုယ့်ရဲ့အကြောင်းတရားကိုအဲ့ဒီပုံမှာလည်းကျွန်တော်ပြောဆိုခံရတယ်ပေါ့ကျွန်တော်ကတော့ပြောတယ်အဲကျွန်တော်ကဒီတရုတ်ရဲ့ဒီ border line မှာရှိတဲ့နိုင်ငံသားပေါ့เนาะမြန်မာနိုင်ငံသားတယောက်အနေနဲ့ဟိုမြန်မာနိုင်ငံသားတယောက်အနေနဲ့ဟိုတရုတ်ရဲ့ဒုက္ခပေးခြင်းကိုလည်းကောင်းကောင်းခံရတယ်ပြီးလို့ရှိရင်လည်းဒီမိုကရေစီအသွင်ကူးပြောင်းရေးကိုသွားနေတဲ့အချိန်မှာအဲအမေရိကန်ရဲ့ကူညီမယ်ဆိုတဲ့ဇကားတွေရဲ့အောက်မှာဒီအရမန်စီရလိုမှုတရုတ်ရဲ့ယူနန်ကိုပိတ်လို့မှုဆိုတဲ့စစ်ရေးနိုင်ငံရေးလှည့်ကွက်တွေကြားမှာလည်းဒါကျွန်တော်တို့တိုင်းရင်းသားတွေထဲမှာဒီဥရောပထောက်ခံတဲ့တိုင်းရင်းသားလက်နက်ကိုင်တွေလည်းရှိခဲ့တာ哦အဲ့လိုမျိုးဆိုတော့အဲ့ဒီနိုင်ငံရဲ့ကြားထဲမှာတော့အဲကျွန်တော်တို့နိုင်ငံတော်တော်လူလူလိမ့်လိမ့်ဖြစ်ခဲ့ရတဲ့အခြေအနေမျိုးတွေတွေ့တဲ့အတွက်ကြောင့်မို့အဲကျွန်တော်ဒါခေါင်းဆောင်တယောက်ဖြစ်လာခဲ့မယ်ဆိုရင်လို့ကျွန်တော်ကတော့သူမေးလို့ကျွန်တော်ဖြေတာပါကျွန်တော်လည်းအဲ့လိုမျိုးရည်ရွယ်ချက်တွေလည်းမရှိပါဘူးအဲ့တော့ဖြစ်လာခဲ့မယ်ဆိုရင်ကျွန်တော်ကတော့ဒီနိုင်ငံရဲ့လွန်ဆွဲမှုတွေကြားထဲမှာကိုယ့်အတွက်ဘလောက်အကျိုးရှိမလဲဆိုတော့အကျိုးဖြစ်ထွန်းမှုတွေအပေါ်မှာပဲအမိကိုဖြစ်ပြီးတော့မှဂျပန်လိုမျိုးတော့၎င်းတောင်ကိုရီးယားတော့၎င်းအဲမြန်မာဒီပလော့ဖြစ်အောင်လုပ်တာကလွဲရင်ဘယ်နိုင်ငံကိုမှကျွန်တော်အားကိုယုံကြည်မှုအမိတဲမပြုတ်ဘူးအဲ့တော့ကျွန်တော်တို့ကဒီအင်အားကြီးနော်အိန္ဒိယလိုတရုတ်တို့လိုမျိုးအင်အားကြီးစားသုံးမှုတုံးဆွဲမှုတွေလူဦးရေတွေအများများတဲ့နိုင်ငံရဲ့ border line ဖြစ်တဲ့အတွက်ကြောင့်မို့ဂျပန်လိုမျိုးထုတ်ကုန်နိုင်ငံဖြစ်အောင်အကျိုးစားပြီးတဲ့အခါမှာဒီဖွံ့ဖြိုးတိုးတက်သောနိုင်ငံမြန်မာနိုင်ငံအနေနဲ့ယက်တီချင်တယ်လို့အဲတရုတ်ကလည်းအမိကိုမပြုတ်ဘူးအမေရိကလည်းအမိကိုမပြုတ်ဘူးဒါပေမဲ့သူတို့ရှီကနေပြီးတော့မှကျွန်တော်တို့အကူအညီဖြစ်စေမဲ့အရာတွေတော့လကောက်အဲကျွန်တော်တို့ကနေသူတို့အကူအညီပြန်ပေးနိုင်ရင်တော့လကောက်အဲဒါမျိုးပဲမိတ်ဆွေအနေနဲ့ပဲကျွန်တော်တို့ယက်တီကျွန်တော်ဒါဆိုရင်အဲ့လိုယက်တီဖြစ်မယ်လို့ထင်တယ်လို့အဲကျွန်တော်ကအဲ့လိုမျိုးလေးပြောမိသွားတဲ့အခါမှာတော့အဲသူကတော့အမေရိကန်ဘက်ကနေပြီးတော့မှမယက်တီလို့ဆိုပြီးတော့မှအဲကျွန်တော်ဟိုခေါင်းဆောင်တယောက်စစ်ရေးခေါင်းဆောင်တယောက်အဲနိုင်ငံရေးလေးလာသူတယောက်ဖြစ်ပြီးတော့မှဘာကြောင့်အုံနောက်နေတယ်ဆိုတဲ့ပုံစံမျိုးတွေကျွန်တော်လာရောက်ပြောဆိုသွားတာပေါ့နော်အဲတော့ကျွန်တော်အမြင်ကိုအခုကျွန်တော်လူတို့ကိုကျွန်တော်တခါတည်းတင်ပြအဲ့လိုတင်ပြရခြင်းအကြောင်းရင်းက
အမေရိကန်အမိသဟဲပြုခြင်းအမေဒီအမေရိကန်ကိုအမိသဟဲပြုခြင်းနဲ့မြန်မာနိုင်ငံသားတွေရှိရင်ကျွန်တော်မထောက်ပံ့နဲ့လို့နောက်တစ်ခုကကျတော့တရုတ်ကိုအမိသဟဲပြုမှမြန်မာပြည်တိုးတက်မယ်လို့အဲထင်တဲ့သူတွေရှိရင်လည်းကျွန်တော်မထောက်ပံ့နဲ့အဲကျွန်တော်ကအဲ့ဒီလိုမျိုးဟိုမျက်စိမှပြိပတာမဟုတ်တဲ့ဒီအစွန်းရောက်ပြီးတော့မှတစ်ဖက်ကိုအားကိုးရမယ်ဆိုတော့ဟိုကျွန်တော်တို့နိုင်ငံရဲ့တစ်ဖက်ပေါ်ပုံအပ်အားကိုးမှုတွေရှားမှာနိုင်ငံပြိုလဲမှုတွေပဲဟိုကြုံလာရတဲ့လူငယ်တယောက်အနေနဲ့အဲကျွန်တော်ကတော့ဘယ်နိုင်ငံမှအမိခုံမပြုတ်ခြင်းဘူးသို့တော့ဒီမိတ်ဆွေတဟာရအနေနဲ့အကျိုးဖြစ်ထွန်းမှုတွေကိုဟိုရယူပြန်လဲပေးကမ်းပြီးတဲ့နောက်မှာမြန်ဖွံ့ဖြိုးတိုးတက်သောနိုင်ငံတော်ဖြစ်ပဲဟိုကိုသွားချင်တယ်ပေါ့နော်အဲအဲ့လိုမျိုးရည်ရွယ်ချက်ရှိတဲ့လူငယ်တယောက်ဖြစ်တဲ့အတွက်ကြောင့်မို့ခုနလိုမျိုးတစ်ဖက်ဖက်ကိုရက်မယ်ဆိုတဲ့အဆုံးရှိတဲ့သူတွေအခုချိန်တည်းကကိုဇွဲကိုမထောက်ပံ့နဲ့လို့သိတာ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကတော်လန်ရေးကိုတော်လန်ရေးလို့လုပ်နေတာ။တော်လန်ရေးကရတဲ့ပတ်စံကိုလည်းထမင်းတစ်မျိုးပဲစားတာ။ကိုကျိုးအတွက်လည်းတစ်ခေါက်တစ်ခါမှအသုံးမပြုဘူး။အဲ့တော့ကျွန်တော်ဒီစစ်ရေးအတွက်ကောကိုလုံနိုင်တဲ့ကင်းလက်နဲ့ကင်ပြန်လဲပေါင်းစည်းရေးကိုလုတ်ပေးနိုင်တဲ့လောက်လိုက်လုတ်ပေးပြီးတော့မှစစ်ရောပင်ရောလူရောပင်မှန်းနေတဲ့အချိန်မှာဒီလိုမျိုးထောက်ပံ့ကြီးတွေရယူပြီးမှအဲကျွန်တော်ကိုထောက်ပံ့ပြီးတော့မှဟိုပြောချင်သလိုပြောဆိုချင်သလိုဆိုငါတို့ပြောချင်သလိုပြောမယ်နေရလူတို့ရဲ့စကားကိုမဖြစ်မနေနားထောင်ရမယ်ဆိုတော့ပုံစံမျိုးနဲ့ကျွန်တော်ကို pressure မပေးကြပါနဲ့ပေါ့နော်ကျွန်တော်အဲ့လိုမျိုးတောင်းပန်နေပေါ့ဘာဖြစ်လို့ဆိုတော့ကျွန်တော်ကဒီရန်ပုံငွေနဲ့ရထားတဲ့ဒီပတ်စံနဲ့ကားတစ်စီးမှလည်းဝယ်မစည်းဘူးပါဘူးနော်နိုင်တစ်လုံးလည်းဝယ်မပတ်ဘူးပါဘူးပြီးရင်တော့အရက်တစ်လုံးတော့ဝယ်မတော့ဘူးပါဘူးဒီဒေါ်လာရေးပတ်စံနဲ့ပေါ့နော်အဲ့တော့ကျွန်တော်တော်လန်ရေးကိုတော်လန်ရေးလို့လုပ်နေတာကျွန်တော်မှာအနာဂတ်နိုင်ငံရေးအတိတ်ကနိုင်ငံရေး background လည်းမရှိသလိုအနာဂတ်နိုင်ငံရေးဆိုတာလည်းမတွေးထားတဲ့အတွက်ကြောင့်မလို့ကျွန်တော်တော်လန်ရေးကိုတော်လန်ရေးလို့ပဲရှေ့ရှုပြီးတော့မှအောင်ကျင်တဲ့စိတ်နဲ့ကိုကိုစွမ်းညံသန်းရှိသလောက်ရုန်းကန်နေတာကလွဲအတိတ်မှာလည်းဘာနိုင်ငံရေး background မှာလည်းမရှိသလိုအဲပြီးရင်အနာဂတ်မှာလည်းဘာနိုင်ငံရေးဘလို့တည်ဆောက်ပြီးတော့မှဘာလုပ်မယ်ဆိုတဲ့အတွေးခေါ်မျိုးလည်းမရှိတဲ့အတွက်ကြောင့်မလို့အဲ့ဒီနိုင်ငံရေးနဲ့ပတ်သက်တဲ့ pressure တွေကျွန်တော်ပေးပါနဲ့ပြီးရင်လည်းကိုရက်တီစီခြင်းတဲ့နိုင်ငံဒီနိုင်ငံဖြစ်တယ်ဆိုပြီးတော့မှလက်ညှိုးထိုးပြီးတော့မှမင်းမရက်တီရမယ်ဆိုတော့ပုံစံမျိုးနဲ့ကျွန်တော်လာရောက်မထောက်ပံ့ပါနဲ့ပေါ့နော်အဲကျွန်တော်ဒီဟာလေးတော့ဟိုရှင်းပြခြင်းတယ်ပေါ့နော်ဟုတ်ကဲ့အဲ့တော့ကျွန်တော်အခုရန်ပုံငွေလိုအပ်တယ်ကျွန်တော်တိုက်ပွဲဆင်နွှဲနေတယ်အဲ့တော့ကျွန်တော်မှအရေးပေါ်ကြည့်လိုအပ်တယ်ပုပ္ပလင်းလင်းပြောရရင်ကျွန်တော်တို့တက်ခွဲမှာဆိုရင်စနိုက်ပါတက်ခွဲရှိတယ်ဒရုန်းတက်ခွဲရှိတယ်ဒုံးအောင်မှာမာတီဒေါက်တာရှိတယ်ဖေ့စ်ဝင်းရှိတယ်ချင်းလင်းချင်းမြန်နေရှိတယ်ဆက်သွယ်ရေးရှိတယ်ရုံးအဖွဲ့ရှိတယ်ကျွန်တော်တို့အဖွဲ့တွေအများကြီးဖွဲ့စည်းထားတာအဲ့ဒီဟာတွေဒီကျွန်တော်လိုက်လွင့်ပြီးတော့မှရတဲ့ဟိုရန်ပုံငွေတစ်ခုတည်းကနေပြီးတော့မှအများစုကျွန်တော် justice ဆိုကြမှာလဲပတ်နေတာဖြစ်ပါတယ်ဗောနော်အဲ့တော့သူများတွေကလည်းကျွန်တော်တော်လန်ရေးနိုင်ငံရေးပုံရိပ်ကြီးမားတယ်ဆိုတဲ့တချို့တော်နိုင်ငံရေးသမားတွေတော်လန်ရေးသမားတွေကလည်းကျွန်တော်ဝေဖန်တယ်ဗောနော်မင်းဘာကြောက်လိုက်လွင့်နာလဲပေါ့နော်ခဏခဏပေါ့ကျွန်တော်လဲအားနေတဲ့កောင်းလဲမဟုတ်ဘူးကျွန်တော်ရဲ့ privacy ဖြစ်မှုလဲကျွန်တော်တန်ဖိုးထားတယ်ကျွန်တော်ဒီလိုလိုက်လွင့်နေတဲ့အတွက်ကျွန်တော်ရဲ့မိသားစုတွေလည်းများစွာထိခိုက်ရတယ်ကျွန်တော်ရဲ့ပတ်ဝန်းကျင်မှာလည်းများစွာထိခိုက်ရတယ်အဲ့တော့ကျွန်တော်ကဘာကြောက်လိုက်လွင့်လဲဆိုလို့ရှင်ရှင်းရှင်းလေးပဲကျွန်တော်ရန်ပုံငွေလိုချင်လို့ကျွန်တော်တခြားနီးလန်းတွေမရှာတက်လို့တခြားထောက်ဖို့တွေနဲ့ကျွန်တော်မခင်လို့ကျွန်တော်မှာဘယ်နိုင်ငံရေး background မှမရှိလို့ကျွန်တော်ဒီလိုက်လွင့်ပြီးတော့မှကျွန်တော်လိုချင်တဲ့ဆိုတဲ့ကိစ္စကိုလိုချင်တယ်ဆိုတဲ့အကြောင်းကျွန်တော်ပွပွင့်လင်းလင်းပြောတာပဲရှိတယ်ပေါ့နော်အဲ့တော့ကိုကဒီပြည်သူလူထုရှိရာရန်မုံငွေလိုအပ်ပြီးတဲ့အခါမှာကိုဘာပြန်လုတ်ပေးရမလဲဆိုတာကိုအမြဲတမ်းတွေးတယ်ကိုဘာပြန်လုတ်ပေးရမလဲနံပါတ်1အနေနဲ့ကတော့ကျွန်တော်တို့ဒီပြည်သူလူထုလိုလားချက်ဖြစ်တဲ့ပြည်သူလူမျိုးရေးလမ်းစဉ်ကိုတွားရမယ်အဲ့တော့ပြည်သူလူမျိုးရေးလမ်းစဉ်ဖြစ်တဲ့စစ်ကောင်စီကိုဖယ်ရှားပြီးတဲ့အခါမှာကျွန်တော်တို့နိုင်ငံတော်အသစ်တည်ဆောက်ရေးအတွက်ကျွန်တော်ရွံ့ရွံ့ချွတ်ချွတ်ကျွန်တော်調査လုပ်တယ်အဲ့ကျွန်တော်စစ်လက်တိုက်ပေးတယ်တရင်တစ်ခွဲစုဖွဲ့မှုတယ်လုပ်တယ်ကင်းလက်နဲ့ကင်ပြန်လဲပေါင်းစည်းရေးမှာကိုစကားပြောနိုင်တယ်လို့ကိုအတန်ကျေနိုင်တယ်လို့ကိုအတန်ထွက်နိုင်တယ်လို့လည်းကိုထွက်တယ်ဒါပြည်သူလူထုရှိရာရတဲ့ရန်ပုံငွေအတွက်ကျွန်တော်ရဲ့ပေးဆက်မှုနောက်တစ်ခုကကျွန်တော်နိုင်လင့်နေစဉ်အတော်တွင်းမှာငါ့ကိုပတ်စံပေးပါငါ့ကိုပတ်စံပေးပါငါဒီတနက်ကိုလိုချင်တယ်ငါဒီကြီးစံကိုလိုချင်တယ်လို့ဟိုမပြောဘဲနဲ့ကျွန်တော်သိတာလေးတွေကျွန်တော် knowledge ကျွန်တော် share လုပ်ပေးတယ်အဲကျွန်တော်ရဲ့ခံစားချက်တွေကျွန်တော်ရဲ့ခံယူချက်တွေကျွန်တော်ပြောပြတယ်ကျွန်တော်ခံယူချက်တွေကျွန်တော်မပြောပြနိုင်တဲ့အချိန်ကျွန်တော်မအားတဲ့အချိန်မှာဆိုရင်လည်းကျွန်တော်ဒါ entertainment ဖြစ်စီမဲ့ဟိုသချင်းလေးတွေကျွန်တော်ဆိုပြတယ်ဒါမျိုးတွေကကျွန်တော်လှုပ်လှုပ်ထားရှိရလို့မျိုးမဟုတ်ကျွန်တော်လည်းရှက်တတ်တဲ့လူငယ်တယောက်ပဲပေါ့နော်ဒါပေမဲ့ကျွန်တော်ပြည်သူလူထုရှိရနေရ
ရံမုံငွေရယူပြီးတဲ့အခါမှာကိုယ့်ရံမုံငွေထည့်လိုက်တဲ့ခဏလေးအတွင်းမှာလဲသူတို့တခုခုဘဝတုဒ္ဒရပါစေသို့မဟုတ်အဲတခုခုကိုယ်နဲ့ရင်းနှီးပါစေသို့မဟုတ်အင်တာတိန်မန့်ဖြစ်ပါစေဆိုပြီးတော့မှကျွန်တော်ပြပွှွှွှွှွှင်ဟီးဟာဟာလေးတွေကျွန်တော်လှုပ်တာပေါ့နော်အဲ့ဒီနောက်မှာလဲကျွန်တော်စစ်ဘလိုတိုက်လဲဆိုတာသိကျင်တယ်ဆိုရင်ကျွန်တော်နဲ့မြေပြင်မှာလက်တွဲပြီးတော့မှလာရောက်ပြီးတော့မှဟိုတူတူတန်တန်ဘေးချင်းကနေပြီးတော့မှတိုက်ပွဲဝင်စီချင်တယ်ပေါ့နော်အဲ့တော့အဲ့ဒီရဲ့ကျွန်တော်ရမုံငွေရှာနေတဲ့အပေါ်မှာလဲဟိုရန်သူကကျွန်တော်ကိုပြောတဲ့အပေါ်မှာတော့ကျွန်တော်အထူးတလဲခရူးဆိုင်တာတော့မရှိပါဘူးရန်သူကတော့ကိုယ်ဖြိုလဲမှာပဲဒါပေမဲ့မိတ်ဆွေလိုဘာလိုနဲ့အဲ့လိုပေါ့လို့ဘဲသားတွေရှောက်ပြောတာတော့ကျွန်တော်ကတော့တိတ်မကြိုက်ဘူးပေါ့ဗျာပြီးလို့ရှိရင်လဲနောက်တစ်ခုကကျွန်တော်အကြောင်းသေချာမသိဘဲနဲ့တနက်ကင်ပြီးအတင်းပြောတဲ့ကောင်တွေလဲဘာလို့မှလဲတနက်ကင်ပြီးတော့အတင်းမပြောနဲ့ရှက်စရာကြီးတနက်ကင်ပြီးရင်တနက်ကိုဖုံတော့ပြောင်းတိုက်တာရန်သူလာရင်ပြစ်ရမယ်နောက်မှဆိုကြည်မထွက်ပဲနေဦးမယ်အဲ့တော့နေရာတကာမှာစောက်တင်းတွေရှောက်မပြောနဲ့တနက်တွေကင်ပြီးတော့မှရှက်စရာကြီးပေါ့နော်အဲ့လိုမျိုးတွေလည်းဟိုမလုပ်ကြပါနဲ့လို့ဒီကနေတောင်းပန်ခြင်းတယ်ပေါ့နော်โอเคဒါကတော့ကိုဆွေးပြောထားတဲ့ဗီဒီယိုပဲဖြစ်ပါတယ်เนาะအဲ့ဒါကတော့သူ့ပြောထားတဲ့လူတယောက်ကိုသူကပြန်လည်ပြီးတော့ပြန်ပြောပြပြီးတဲ့ပြန်ပြောထားတဲ့ဗီဒီယိုပဲဖြစ်ပါတယ်ပေါ့နော်အဲ့ဒီအပြင်ကိုဟိုမှာတခြားရက်ကောက်ပေါ့နော်တစ်ဖက်ရက်ကောက်ကနေလောင်နေတဲ့လူတွေလည်းပေါ့နော်ကိုဆွေးအခု live လွှင့်ထားတဲ့ဟာတွေ့တဲ့ခါမှာသူတို့ပြောတဲ့ဟာတွေအားလုံးကအလိညာတွေကပေါ်ကုန်ပေါ့နော် lobby အကြီးစားတွေကအခုလိုမျိုးပေါ့နော်ပေါက်ခဲရတွေရှောက်ပြောတာတော့တကယ်ဟာတာလည်းဖြစ်နေပေါ့နော်အဲ့တော့ဘာပြောဘိုးကြီးနေမျိုးစဉ်ကကိုမာဝီရောကိုဆွဲရောအလုံးချင်းချင်းမှမာနေပါတော့ဆက်လက်ပြီးလှုပ်ဆောင်နေကြတယ်ဆိုတာကိုဒီကနေ့အသိပေးနေပါတော့ဗီဒီယိုလေးကဒီလောက်ပါပဲကျွန်တော်နောက်ဗီဒီယိုကြောင့်ပြန်ဆုံကြအောင်နော်အားလုံးပဲ God bless you